တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါအနီမတ်စအနီမဲကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့နဲ့စပီးမဲ့အနီမဲကတော့ဘလတ်ကလော့ဗာရဲ့အပီဆိုဒ်34နဲ့35ပဲဖြစ်ပါတယ်အပီဆိုဒ်34ရဲ့အစမှာတော့အိုင်အွန်မင်းနိုက်ဆန်ဖွဲ့ရဲ့ခေါင်းဆောင်လစ်ကဆယ်လီကိုအစားလုံးလက်ထဲကနေကေကဆယ်လီရဲ့ထံရီကိုကြည့်ပြီးမျက်ရည်ကျနေခဲ့တယ်အဲ့နောက်မှာဆယ်လီကိုစကန်ကိုပြန်ပို့လိုက်ပြ
ဖြစ်ခဲ့ဘူး အဲ့ဒါကြောင့်အစတာလဲဖာဒုစ်ကိုပြေးချခဲ့ပြီးဖာဒုစ်လဲနှာခေါင်မြာဘူးကွာလို့ပြောကအစနာကလို့မရအောင်လို့သူ့ရဲ့မက်ဂျစ်တွေနဲ့စတိုက်ပြနေခဲ့တယ်။အဲ့ဒါကြောင့်အစတာလဲအတော်လေးတိုင်ပတ်နေခဲ့ပြီးအဆုံးမှာတော့ခီကိုတုံးကဖာဒုစ်ရဲ့အကွက်ထဲကိုပြေးဝင်လိုက်ပြီးဖာဒုစ်ကိုပြေးထုတ်လိုက်တယ်။အဲ့ဒါကြောင့်ဖာဒုစ်လဲမှောက်သွားခဲ့ပြီးယာမီကတော့အစတာကိုချီးကျူးနေခဲ့တယ်